ရုပ်မြင်သံကြားကြည့်ရှုနေတဲ့ပြည်သက်ကြီးကိုမင်္ဂလာပါလို့ရုပ်ရှင်လောကသားတွေရဲ့ကိုစားကျွန်တော်နှုတ်ဆက်တာပါတယ်ပြီးခဲ့တဲ့အစီအစဉ်မှာကျွန်တော်ဟာဒုက္ခမသဘင်လောကကနေပြီးတော့ရုပ်ရှင်လောကကိုပြောင်းလဲလာကြတဲ့ပညာသည်ကြီးများအကြောင်းကိုကျွန်တော်တင်ပြခဲ့ပါတယ် stage to screen ပေါ့လေသဘင်ကနေပြီးတော့ရုပ်ရှင်ကိုပြောင်းလဲလာကြတဲ့အကြောင်းအရာတွေထဲမှာအထူးသဖြင့်ဒီအငြိမ်းမင်းသမီးတွေဇာမင်းသမီးတွေပေါ့လေသူတို့ရဲ့ဇာပညာနဲ့ရင်းနှီးပြီးတော့ရုပ်ရှင်ပညာကိုကူးပြောင်းလာကြတဲ့အကြောင်းအရာတွေကိုကျွန်တော်ပြောခဲ့ခြင်းဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဇာလောကနေပြီးတော့ရုပ်ရှင်လောကကိုစတင်ကူးပြောင်းတယ်လို့ယူဆရတဲ့ဥဒ္ဒဆောင်မလေးမမြညွန့်မန္တလေးရဦးချစ်ဖွဲဒေါ်စိန်သုံးတို့ရဲ့အငြိမ်းဖွဲကနေပြီးတော့စခဲ့တဲ့အငြိမ်းမင်းသမီးဆိုရင်လည်းမမှားပါဘူးမမြညွန့်ပါမမြညွန့်ကနေပြီးတော့ကျွန်တော်ပြောလာလိုက်တာပြီးခဲ့တဲ့အစီအစဉ်မှာဒပင်ကနေပြီးတော့ရုပ်ရှင်ကိုပြောင်းတဲ့အထက်မှာနာမည်အကြီးဆုံးလို့ဆိုရမယ်သို့မဟုတ်အကယ်ဒမီအရာဆုံးလို့ဆိုရမယ်ဒီမင်းသမီးကြီးဒေါ်ကြည်ကြည်ထေးအကြောင်းကိုကျွန်တော်အစပိုင်းလေးပြောထားခြင်းဖြစ်ပါတယ်ဒီတစ်ပတ်မှာတော့အမှုပညာကြီးမားလာတဲ့ဒေါ်ကြည်ကြည်ထေးအကြောင်းကိုကျွန်တော်ဆက်ပြောရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့သူဟာဒပင်လောကမှာငယ်စဉ်ကတည်းကရှောက်လန်းလာရသလိုပဲရုပ်ရှင်လောကကိုလည်းချစ်သက်ဝေးဆိုတဲ့ရုပ်ရှင်ကားနေပြီးတော့ရှောင်းလန်းခဲ့တဲ့သူ့ရဲ့အမှုပညာတမိုင်းကိုကြည့်လိုက်တဲ့အခါမှာအပေါ်ရန်လေးရှက်ပြီးတော့ပြောသွားလို့မရနိုင်တဲ့အခြေအနေကိုကျွန်တော်သွားတွေ့ရတယ်။ဒါကြောင့်လဲသူနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်များစွာလေ့လာပြီးတော့မှဒီမှာတင်ပြခြင်းဖြစ်ပါတယ်။ကျွန်တော်ပြောခဲ့တဲ့အထက်မှာဆိုရင်လဲဆရာဥဒုခရဲ့အော်မိမဆိုတဲ့ပြဇာတ်ထဲမှာဂုံခန်းကပါတဲ့ဒီနေရာဖြစ်တော့မိမပိုင်လုံးပေါ့လေ။အဲ့လိုနေရာမျိုးကနေပြီးတော့သူကပါဝင်သရုပ်ဆောင်ပြီးတော့သူ့ရဲ့ပညာစံကိုပြနိုင်ခဲ့ပါတယ်။နောက်ကြတဲ့အခါကျတော့ရွှေကြီးဆိုတဲ့နာမည်ရအောင်ဒါရိုက်တာကျွန်တော်ချက်မောင်ရဲ့ပြဇာတ်မှာလဲသူဟာအစွမ်းပြနိုင်နေတာကိုကျွန်တော်တို့တွေ့ရပါတယ်။အဲ့ဒီနောက်ပိုင်းမှာမှသူဟာပြဇတ်မှန်နာမည်ကြီးရကနေပြီးတော့ရုပ်ရှင်ဘက်ကိုကူးပြောင်းလာပါတယ်။ပြဇတ်လောကကနေပြီးတော့ချစ်သက်ဝေးဆိုတဲ့ရုပ်ရှင်ကားကိုကူးပြောင်းလာခဲ့တဲ့အခါမှာကြည်ကြည်ထင်းမှထူးခြားချက်တွေအများကြီးရှိတယ်ဆိုတော့ကျွန်တော်တို့သွားတွေ့ရပါတယ်။ပထမဆုံးတစ်ချက်ကဘာလဲဆိုတော့သူ့ကိုဇတ်ဆန်နေဆိုတဲ့အပြောအဆိုတွေကလွတ်အောင်ပြဇတ်အမူအရာတွေဇတ်အမူအရာတွေမပါအောင်ချစ်သက်ဝေးမှသူဟာတူဆောင်နိုင်ခဲ့တာကိုတွေ့ပါတယ်ဒီတူဆောင်နိုင်ခဲ့တာကိုပြန်လည်လာကြည့်ပတ်ဝန်းကျင်ကိုသူဟာလုံးဝမေ့ထားပြီးတော့သူ့ရဲ့အကောင်ဆုံးတမာရီအား concentration ကိုခေါ်ပါတယ်ဒီ concentration အားကိုဒီရုပ်ရှင်ထဲမှာပဲနှိမ့်ညွတ်ပြီးတော့ရုပ်ရှင်ထဲမှာပဲသူဟာဒီဇက်ကောင်နေရမှာပဲသူဟာတသမာတဲ့တူဆောင်ခဲ့တာကိုသူတွေ့ပါတယ်သူ့ရဲ့အခက်အခဲတစ်ခုကတော့ဘာလဲဆိုတော့ဇက်တပင်ကနေပြီးတော့ရုပ်ရှင်လောကကိုကူးပြောင်းတဲ့အခါမှာရုပ်ရှင်ရိုက်တယ်ဆိုတာကတစ်ကနေ30အထိအစီအစဉ်တိုင်းရိုက်တာမဟုတ်ပါဘူးတစ်ကနေပြီးတော့၃ကိုကြော်ရင်ကြော်မယ်၃ကနေပြီးတော့ခွန်ကိုရိုက်ချင်းရိုက်မယ်အဲ့ဒီလိုသူကအစင်ပြည်သူလိုရုပ်ရှင်ဆိုတာရိုက်ရခြင်းဖြစ်ပါတယ်အဲ့လိုရိုက်ရခြင်းဖြစ်တဲ့အခါကျတော့ဇတ်တူပြဇတ်တူမှာတစ်ကနေ30အထိတခါတည်းအရှင်ယူပြီးတော့ဒီတရုပ်ဆောင်ရတဲ့အမှုရနဲ့ရုပ်ရှင်မှာထုံပိုင်းထုံပိုင်းလုပ်ပြီးတော့တရုပ်ဆောင်ရတဲ့အမှုရကွာခြားတယ်ဆိုတာကိုကြည်ကြည်ထေးကတွေ့လာပါတယ်တွေ့လာတဲ့အခါမှာသူ့ရဲ့အမှုရကိုလည်းသူကဒီထုံပိုင်းထုံပိုင်းဘယ်နေရာမှာဖြစ်ဘလောက်အစင်းနဲ့သူတို့ဆောင်မယ်ဘယ်နေရာကြရင်ဘလောက်အစင်းရှိရဆိုတာတို့ဆောင်မယ်ဆိုတာ तू ကဒီချစ်တဝေကာကြီးဟာသူ့ရဲ့ចောင်းကြီးလို့ဖြစ်သွားပါတယ်ဒီចောင်းကြီးထဲမှာပဲ तू ကသူ့ရဲ့အမူအရာတွေကိုလေ့လာလေ့လာပြီးတော့ရုပ်ရှင်အမူအရာကို तू လုတ်တက်လာတာကိုတွေ့ရပါတယ်နောက်တစ်ချက်ချစ်တဝေကာထဲမှာသူ့ရဲ့အခက်ခဲရပါလဲဆိုတော့အသက်20ကျော်အရွယ်လေးနဲ့တခါအသက်50ကျော်60အရွယ်နဲ့အဲ့လိုနှစ်နေရာမှာတို့ဆောင်ရတာဖြစ်ပါတယ်မင်းသားရောမင်းသမီးရောအဲ့လိုတို့ဆောင်ရတဲ့အခါအမင်တန်ငယ်နေသေးတဲ့ជីជីတွေဟာအသက်50ကျော်အမေအရွယ်ကိုသူဟာမိတ်ကပ်ချရပါတယ်မိတ်ကပ်လုတ်ပြီးတဲ့လူကဘာလုပ်လဲဆိုတဲ့အခါကျတော့ဒါရိုက်တာကိုယ်တိုင်ဖြစ်ပါတယ်ဒါရိုက်တာအီဝမ်ဥတ္တမောင်ဖြစ်ပါတယ်ဥတ္တမောင်ကလည်းမိတ်ကပ်ပညာမှာတကယ်ကိုကြွမ်းကြမ်းကျင်ကျင်လှုပ်တက်ပြီးတော့အချိန်လဲယူပါတယ်သူကတစ်ခါတစ်ခါလဲရင်2နာရီ3နာရီကြာတယ်လို့ကျွန်တော်တို့သိရပါတယ်နောက်သူလုတ်တဲ့မိတ်ကပ်ကလည်းဘာလဲဆိုတော့တဘာဝကြာတဲ့မိတ်ကပ်မျိုးသူကလုတ်ပါတယ်ကြည်ကောင်းဖို့ဆိုတာတဲ့ဒီဇက်ကောင်စိမ့်နဲ့ညီတဲ့မိတ်ကပ်မျိုးမိတ်ကပ်အသားအရင်မျိုးရအောင်လင်းရင်းဖြစ်ပါတယ်အဲဒီလင်းရတဲ့ခါကျတော့စောစောပြောလို့2နာရီ3နာရီကြာပါတယ်ကြာတဲ့ခါကျတော့ဆရာဖြစ်တဲ့ဥတ္တမောင်ကိုជីတိကအင်မတန်ကြောက်ရပါတယ်အင်မတန်ကြောက်ရတဲ့ခါကျဒီ2နာရီ3နာရီလုံးလုံးလင်းနေတဲ့အချိန်မှာသူကထားသွားလို့မရပါဘူးထားလည်းမထားရဲပါဘူးအဲလိုဒီသူကတီးခံပြီးတော့ဒီလုတ်ကင်ခဲ့တာကိုလည်းကျွန်တော်တို့သွားတွေ့ရပါတယ်ချစ်သက်ဝင်မှာခိုးတော့ကဇက်လောကမှာဆိုရင်မင်းသမီးဆိုရင်သူကရွှေသွားရှိရပါတယ်သူကရွှေသွားတွေတက်ပါတယ်ဇမင်းသားရယ်ဆိုလဲရွှေသွားတွေနဲ့သူတို့ဟာတက်စင်နေရှိပါတယ်ဒီခေတ်မှာဆိုရင်လည်းတချို့ဟိုစိန်ကြီးတွေဘာတွေထဲ့တာတော့ရှိတယ်လို့ပေါ့ဗျာဟိုခေတ်တုန်းကလည်းအဲ့လိုပဲရွှေသွားနဲ့မှလည်းဒါပြည့်စုံတယ်လို့ထင်နေခေတ်ဆိုတော့ကြည်ထီကလည်းဇမင်းသမီးဘဝတွေကရွှေသွားရှိပါတယ်ရွှေသွားလေးတက်ထားတာပြဇမင်းသမီးဘဝကလည်းရွှေသွားလေးနဲ့ပါပဲ
သို့တော့ချစ်သက်ဝေကိုရိုက်တဲ့ခါကျတော့ဒီရွှေသွားကိုဒီနာနဲ့မကြိုက်တော့ဘူးဆိုတာသိတဲ့အတွက်သူဟာရွှေသွားကိုဖြုတ်ရပါတယ်ပလာယာနဲ့ဆွဲဖြတ်ပြီးတော့အရာကြီးကိုလည်းဖြုတ်ခဲ့ရတာကိုကျွန်တော်တို့သိခဲ့ရပါတယ်ယခုခေတ်ပေါ့လေမင်းသားများမင်းသမီးများနောက်တစ်ခါဇပ်ပုဇန်ရံများဒီနေရာကိုကျွန်တော်ပြောချင်တာကတော့ဒီជីជីသေးကိုတူယူကြပါဘာလို့ဆိုជីသေးကခုနကတည်းကစဝင်နေအာသူ့ကိုဂုံယုတ်နေရထားတယ်မကောင်းတဲ့မိမနေရထားပြီးတော့ရှားဥတုခွက်ကိုတင်ကအဲ့နေရာကိုကစေတယ်ကတဲ့အခါမှာလည်းပြည်ပြင်းအောင်သူဟာကနိုင်ခဲ့တယ်နောက်သူ့ရဲ့အည်သူ့ကိုပြပြပြီးတော့နာမည်ရအောင်သူကစွန့်ဆောင်နိုင်ခဲ့တယ်လို့အဲ့ဒီလိုနေရာကိုမကြောက်ပါနဲ့နေရာကိုကိုတော်ရင်ဘယ်နေရာအဖြစ်ဖြစ်ဒီနေရာကနေပြီးတော့တခြားကောင်းတဲ့နေရာကိုရလာမှာပါဒါလေးကိုလည်းအတူယူစေချင်ပါတယ်နောက်တစ်ချက်အတူယူချင်တာကတော့ជីတီကပြောပါတယ်ဘာပြောလဲဆိုတော့ဒါရိုက်တာတိုင်းဒါရိုက်တာတိုင်းကိုသူကပြောတာပါရိုက်ပြီးတာနဲ့တပြိုင်နဲ့ဘာလို့သေးလဲသူပြန်လုတ်ပြရမလားဆိုတာမျိုးကိုသူကမေးနေမိတာရှိပါတယ်တဲ့ဒါပထမကားကတော့သူဆရာမှုကျွန်တော်တို့ကဒီလိုပြောတယ်လို့ယူဆရမှာပေါ့လေဆရာဦးတင်မောင်ကြောက်ရတယ်မဟုတ်ပါဘူးတဲ့သူကကားတိုင်းကားတိုင်းမှာရိုက်ပြီးဆိုရင်တော့ဒီဒါရိုက်တာကိုသူကဘာပြန်လုတ်ပြရမလဲကြိုက်ရလားဆိုတာမျိုးကိုအများနဲ့မေးပါတယ်ဒါလေးကိုတော့ဒီခေတ်တရုတ်ဆောင်များအနေနဲ့ဒါအတူယူစေချင်ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ရုပ်ရှင်ရိုက်တယ်ဗီဒီယိုရိုက်ကြတယ်ဆိုတာအားလုံးကညှိပြီးတော့မိသားစုတို့စိတ်ကိုညှိပြီးတော့လောက်ရတဲ့အလုပ်ဖြစ်တဲ့အတွက်ဒီညမှာတယောက်နဲ့တယောက်ဟာဟိုညှိနှိုင်းပြီးတော့လုပ်တာပို့ပြီးတော့လုပ်ငန်းကိုအောင်မြင်စေတယ်လို့ကျွန်တော်တို့မြင်ပါတယ်။နောက်ကြည်တီကဘယ်လောက်များပြောတယ်လဲဆိုရင်တကယ်လို့ဇက်အရာဒါရိုက်တာကဒါဟာလိုအပ်တယ်ထင်လို့ခွေးလို့အူခိုင်းရင်လေသူဦးမယ်တဲ့သူကဒီလိုပြောပါတယ်။နောက်တစ်ခါဟာမဟုတ်သေးဘူးထမင်းရင်ရှားကြီးနဲ့လူကြားတဲ့ပြေးဆိုရင်လေသူပြေးမယ်တဲ့သူကအဲ့ဒီလောက်ထိသူကသူရဲ့ဒီဇက်ကောင်ဇရိုက်ပြည်ပြင်းရေးအတွက်ဒါရိုက်တာပေါ်မှာပုံအပ်တဲ့ဒီစိတ်မျိုးလေးရှိပါတယ်။ဒါကြောင့်လဲဒီလိုအချက်လက်တွေနဲ့ပြည့်စုံတဲ့အတွက်လဲជីជីတီဟာ1952ခုနှစ်ပထမဆုံးအကယ်ဒမီဆုရတဲ့မင်းသမီးအဖြစ်သူဟာအောင်မြင်ခဲ့တာကိုတွေ့ရပါတယ်။မြန်မာရုပ်ရှင်အကယ်ဒမီတပိုင်းမှာပထမဆုံးအကယ်ဒမီရတဲ့မင်းသမီးဟာជីជីတီဖြစ်ပါတယ်။အကယ်ဒမီရရှိတဲ့မင်းသားကတော့ဦးကျော်ဝင်းဖြစ်ပါတယ်။ပထမဆုံးရတဲ့ဇက်ကားကလည်းချစ်တဲ့ဝီပဲဖြစ်ပါတယ်။ရုပ်ရှင်လောကကိုသဘင်လောကကပြောင်းလာခဲ့တဲ့ဇာမင်းသမီးတွေအငြိမ်းမင်းသမီးတွေထဲမှာအကယ်ဒမီအများဆုံးရတာကတော့ជីជីတီဖြစ်ပါတယ်။ជីជីတီပြော1950နဲ့မှာချစ်တဲ့ဝီနဲ့ရပါတယ်။1956မှာချစ်ခွင့်မပိုင်ဆိုတဲ့ရုပ်ရှင်ကားနဲ့ရပါတယ်။1980မှာနုနုငငငယ်ဆိုတဲ့ရုပ်ရှင်ကားနဲ့ရပါတယ်။ဒါပေမဲ့နုနုငငငယ်ရုပ်ရှင်ကားမှာជីជីတီဟာရုပ်ရှင်လောကခဏနားပြီးတော့ဇာလောကတွေကိုဝင်နေတဲ့အချိန်ဖြစ်ပါတယ်။ဇာသဘင်လောကမှာလှည့်လေပြီးတော့ကပြနေတဲ့အချိန်ဖြစ်တာကြောင့်မို့နုနုငငယ်မှာတော့သူဟာအကယ်ဒမီဆုကိုတက်ရောက်ယူနိုင်ခြင်းမရှိတာကိုကျွန်တော်တို့တွေ့ရပါတယ်။နောက်တစ်ခုကတော့1988မှာလူဇော်ဆိုတဲ့ဇက်ကားနဲ့အမေနီယာနေပြီးတော့သူဟာအကယ်ဒမီရပါတယ်။လူဇော်ဟာအမနာမည်ကြီးတဲ့ဇာယေးဆရာအောင်လင်းရဲ့လူမော်ဆိုတဲ့ဝတ္ထုကိုပြန်ရိုက်တာဖြစ်ပါတယ်။အလွန်ကောင်းတဲ့ဇလန်းမှာဒီဇလန်းအတွက်ជីဒီဟာစလုံးထအချင်း1958ခုနှစ်မှာအကယ်ဒမီဆုကိုစခုခဲ့တာဖြစ်ပါတယ်။ជីជីနဲ့ပတ်သက်ပြီးတော့မှတ်မိစရာကောင်းတာတွေအများကြီးပါပဲ။ကျွန်တော်ခုជីជីရဲ့ရုပ်ရှင်ကားတွေကိုလည်းကျွန်တော်ပြပေးအောင်ပါပဲ။ရုပ်ရှင်ကားတွေဆိုတာကသူရိုက်ကူးခဲ့တဲ့ရုပ်ရှင်ဒီကြော်ညာတွေပေါ့လေကြော်ညာတွေကိုလည်းကျွန်တော်ပြပေးမှာဖြစ်ပါတယ်။နောက်သူနဲ့ပတ်သက်ပြီးတော့မှတ်မိနေတဲ့ရုပ်ရှင်တွေကျွန်တော်ပြောချင်ပါတယ်။ပထမဆုံးကျွန်တော်မှတ်မိတဲ့ရုပ်ရှင်ကတော့တချင်းဆိုရင်ငိုရသည်ဆိုတဲ့ရုပ်ရှင်ကားဖြစ်ပါတယ်။ဒီဇာကတာမန်ဇလန်းတစ်ခုမျိုးလည်းမဟုတ်ပါဘူးထူးလည်းထူးကြပါတယ်မြတ်လေးရဲ့တင်ပြချက်ဖြစ်ပါတယ်မြတ်လေးဟာအများနဲ့မတူတမူထူးခြားတဲ့အတွေးခေါ်လည်းရှိတယ်တရုပ်ဆောင်လည်းကောင်းတယ်တချင်းရေးလည်းကောင်းတယ်စိတ်ကူးစိတ်တန်လည်းကောင်းတယ်အနုပညာတွေဖြစ်ပါတယ်သူ့ရဲ့ဇာတ်ကားထဲမှာជីတီကတရုပ်ဆောင်ပါတယ်အဲ့ဒီမှာជីတီနဲ့မြတ်လေးနဲ့ကနေမျိုးလေးတစ်မျိုးကမြမဂီတကိုအလေးထားတဲ့ချစ်သူနှစ်ဦးဖြစ်ပါတယ်နောက်ကြတော့မြတ်လေးကမြို့ရောက်ပြီးတော့ဖောက်ပြန်သွားတယ်ဖောက်ပြန်သွားပြီးတဲ့ခါကျတော့မြန်မာသချင်းတွေတောင်မှဒီနိုင်ငံခြားပုံစံသူကဟိုပြောင်းလဲပြီးတော့ဆိုတာမျိုးတွေကျွန်တော်တို့အဲ့ဒီထဲမှာပြရပါတယ်ပြတော့ဒီအနောက်တိုင်းယဉ်ကျေးမှုနဲ့အမျိုးသားယဉ်ကျေးမှုအဲ့ရှင်ပြိုင်တဲ့ခါမှာဒီတိကအမျိုးသားယဉ်ကျေးမှုဘက်ကဒီဖောက်ပြန်သွားတဲ့မြန်လေးကတိုင်းတစ်ပါးယဉ်ကျေးမှုမြန်နိုးတဲ့သူအဖြစ်နဲ့ဇက်ကားထဲမှာပြပါတယ်ကျွန်တော်မှတ်မိတဲ့ခံလေးတစ်ခါကတော့ဗားလဲဆိုတော့ကိုမြန်လေးကတပြားထုတ်ပါတယ်ဆေးရံတို့တညူလောက်ရောတောက်တော့ပြီးဆိုတဲ့ဒီမြန်မာကပြလေးမြန်မာနှံ့သင်းနေတဲ့စာသားလေးကို rock guitar မျိုးနဲ့သူကပြန်ပြီးတော့ဆိုပါတယ်ဆိုပြီးတော့အဲ့ဒါကိုဓာတ်ပြားသွင်းပါတယ်အဲ့ဒီဓာတ်ပြားကိုဖြန့်ချီတဲ့အခါမှာအဲ့ဒီဓာတ်ပြားជីတီတို့
နေကိုရောက်လာပါတယ်ရောက်တဲ့ခါကျတော့ GT ကအဲ့ဒီတက်ပြားလေးကိုဩော်ဒါသူတချင်ကသူချစ်ခဲ့တဲ့သူရဲ့ဒါတချင်မယ်ဆိုပြီးတော့ဝဲပါတယ်အဲ့တက်ပြားလေးကိုဝဲပြီးတော့သူကဘယ်မှာထားလဲဆိုတော့ရီအိုးဘုံလို့ပါတယ်သူကတော့ရီအိုးမှာအဖုံးကလေးလုပ်လိုက်ပါတယ်ကျွန်တော်အဲ့ခါကိုသိတဲ့ဘောကြတာပဲဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ယဉ်ကျေးမှုနဲ့တိုင်းတစ်ပါးယဉ်ကျေးမှုရှင်းလာတဲ့အခါမှာခံယူတတ်တဲ့စိတ်ကိုယ့်ရဲ့အမျိုးသားယဉ်ကျေးမှုပေါ်မှာမြန်နိုးတဲ့စိတ်ကိုပေါ်ကျူနေတဲ့ကားမှာជីကြီးထီးဟာအဲ့ဒီအကွက်လေးတစ်ကွက်နဲ့သူကပြသွားတာကျွန်တော်ဒီနေ့ထိမမေ့ပါဘူးဒါကြောင့်လဲတချင်းဆိုရင်ငုံရသည်ဆိုတော့အဲဇက်ကားအကြောင်းကိုစဉ်းစားလိုက်ရင်ကျွန်တော်ជីကြီးထီးဟာဓာတ်ပြလေးကိုရေအိုးအဖုံးဖြစ်သုံးချလိုက်တဲ့အခန်းလေးကိုအများနဲ့မြင်နေရှိပါတယ်တချို့လဲဒါလေးကိုတော့မှတ်မိကြလိမ့်မယ်လို့ထင်ပါတယ်ဒါကကျွန်တော်ပထမဆုံးဆွဲတဲ့တချင်းဆိုရင်ငုံရသည်တဲ့ជីကြီးရဲ့အမှုအရာလေးပါနောက်ကားတစ်ခုကတော့နိုင်ငံညာကားကိုမိထတာဖြစ်ပေမဲ့သူကလည်းမြန်မာမှုမြန်မာဟာမြန်မာပုံစံနဲ့ကြည်ဒီဟာတရုပ်ဆောင်တော့တာကျွန်တော်တွေ့ပါတယ်အဲ့ဒီဇာတ်ကားကတော့ဒီ stolen life ဆိုတဲ့ရုပ်ရှင်ကားပါကျွန်တော်မင်းသားမင်းသမီးတော့မေ့နေပြီအဲ့ဒီကားကိုဆရာဦးတင်ယူကအကျော်အမော်ဆိုပြီးတော့ပြောင်းရိုက်ပါတယ်ကျွန်တော်ကလည်း1980ကျော်လောက်85လောက်တမန်ကျွန်တော်အဲ့လောက်ကြတော့တခါပြန်ပြီးတော့ရွှေပင်သားတော့ရွှေကြီးဆိုပြီးတော့အဲ့ဒီကားကိုပြန်ရိုက်ခဲ့ဦးသေးပါတယ်ကျွန်တော်တော့ခင်သန်းနုနဲ့ကိုညုံဝင်းနဲ့ရိုက်တာပါဒီဆရာကြီးဥတင်ယူကတော့အကျော်မော်ဆိုတဲ့ကားကိုជីជីထေးနဲ့ဖာတလုံးခင်မောင်နဲ့ရိုက်ပါတယ်အဲဒီကားကိုရိုက်တဲ့အခါကျတော့ជីជីထေးကနှစ်ကိုခွဲရပါတယ်နှစ်ကိုခွဲတဲ့ဇလန်းဖြစ်ပါတယ်တကူကအင်မတန်ယိုးတယ်တကူကအင်မတန်ဆန်းတယ်တကူကအဖြူတကူကအမဲတကူကကုသူတကူကအကုသူဖြစ်ပါတယ်တကူကသူစရိုက်တကူကဒုစရိုက်အဲ့လိုကွဲပြားတဲ့နေရာမှာကြည်တီးကတရုတ်ဆောင်သွားတဲ့အခါမှာအမော်ဆိုတဲ့ဆိုးညစ်တဲ့ဇရိုက်နေရာကကြည်တီးတရုတ်ဆောင်သွားတာကြောက်ခမန်းလိလိပါပဲတချင်းဆိုတာအဆက်သူ့ရဲ့အမူအရာအဆက်အဆီလီခဲဘုံကအဆက်နောက်ကျွန်တော်သိတဲ့လောက်သူဟာမျက်ခုံးမွေးတွေရိပ်ပစ်တယ်ပြသူမျက်ခုံးမွေးတွေရိပ်ပစ်ပြောအဲ့မှာမျက်ခုံးမွေးကိုတချောင်းနဲ့သူဆွဲထားတယ်ဆိုချောင်းနဲ့ဆွဲထားတယ်အဲနောက်မိတ်ကပ်ကလည်းစောစောကပြောတယ်ကျွန်တော်မိတ်ကပ်ဆိုတာအဲ့ဒါပါပဲလူတယောက်ကိုရိုးသားအောင်မိတ်ကပ်ကလှုပ်ပေးလို့ရတယ်လူတယောက်ကိုဆမ်းပြအောင်လည်းလှုပ်ပေးလို့ရတယ်တခါတည်းညစ်တဲ့စိတ်မျိုးရှိအောင်တခါတည်းခကြောကြောပုံစံမျိုးဖြစ်အောင်လည်းမိတ်ကပ်ကလှုပ်ပေးလို့ရတယ်အဲ့ဒီမိတ်ကပ်မျိုးနဲ့အကျော်အမော်မှာជីကြီးထီးကတရုတ်ဆောင်သွားပါတယ်ဒီကားထဲမှာဆိုရင်လည်းသူဟာမန်လပ်ဖီကြီးနဲ့တွဲပြီးတော့ထမင်းကိုစွန့်အောင်ဆွဲပြီးတော့တခါတည်းခွင်းလုံးချွတ်ချကန်ထည့်လိုက်တာမျိုးတွေပါလေအဲ့ဒီကားထဲမှာကျွန်တော်တွေ့ဦးပါတယ်အဲ့ဒါကတရုတ်ဆောင်သွားတဲ့တပိုင်းကရောအင်းကြီးရှိနေရကြတော့ဘယ်လိုလဲဆိုအင်းကြီးရှိနေကြတော့တကယ်ငင်းငင်းစင်စင်းနဲ့အေးအေးစင်းစင်းနဲ့သူဟာတရုတ်ဆောင်သွားတာကိုတွေ့ပါတယ်နောက်တစ်ခါတခါအတန်ပြောင်းပါတယ်တယောက်ကအတန်တစ်မျိုးပြောတယ်နောက်တစ်ယောက်ကအတန်တစ်မျိုးပြောပါတယ်နှစ်ယောက်ကအတန်နှစ်ခုခွဲထားပါတယ်ကျွန်တော်တို့ဒီဘက်နှစ်ကိုခွဲတယ်ကြည့်ရင်အတန်တွေတူးတူးနေတယ်အတန်ကောင်းတဲ့မင်းသားဆိုရင်ပိုးဆိုးတယ်သူဟာဒီတကူကလည်းဒီအတန်ပဲနောက်တကူကလည်းဒီအတန်ပဲမျက်စိမမြင်တဲ့လူကနားထောင်ရင်တော့မှဒီကောင်ဒီကောင်လေးပဲဆိုတာသိနိုင်တယ်အတန်မျိုးဖြစ်နေအောင်ကျွန်တော်သွားတွေ့ပါတယ်တော်တော်တချို့ကားတွေမှာဆိုရင်တော်တော်နာမည်ကြီးတဲ့မင်းသားကြီးတွေတောင်မှအဲ့ဒီလိုအတန်ကိုနှစ်ခုမခွဲဘဲနဲ့တစ်ခုတည်းနဲ့တတန်နဲ့ကျွန်တော်တို့တရုတ်ဆောင်တာကိုသွားတွေ့ရပါတယ်ဒါလေးကသတိထားစရာအချက်ပါဒီအကျော်မော်မှာတော့ကြည်ကြည်တည်းဟာဒီဒါရိုက်တာရဲ့သွန်သင်ညွှန်ပြမှုလည်းပါတာပေါ့လေနောက်တကားကလည်းကျွန်တော်တင်ပြပြီးသားပါဒီကားကတော့ Eastland ဆိုတဲ့ဒီရုပ်ရှင်ကားကိုမှီးထားတဲ့ရတနာဘုံရုပ်ရှင်ကားပါဆရာကြီးရွှေဦးတောင်းလို့ပုဂ္ဂိုလ်မျိုးကနေပြီးတော့ဒါကိုရေးလိုက်တဲ့အခါကျတော့အိုးဒီဟာကတကယ်ဗမာဇလန်းလို့တောင်မှဒီထင်ရတဲ့ယရနာဘုံဆိုတဲ့ရုပ်ရှင်ကားဖြစ်ပါတယ်အဲ့ဒီရုပ်ရှင်ကားထဲမှာဆိုရင်လဲជីတီးဟာအငယ်နေရာလဲတရုပ်ဆောင်ရတယ်အကြီးနေရာလဲတရုပ်ဆောင်ရတယ်အကြီးနေရာတရုပ်ဆောင်ရတဲ့အခါကျတော့ရိုးရိုးအသက်ရွယ်ချယုံနေမှုပဲနဲ့သူကမီးလောင်ပြီးတော့တခါတယ်မျက်နှာကြီးမှာမီးလောင်တဲ့ဒဏ်ရာတွေနဲ့မိတ်ကပ်လုပ်ပြီးတော့တခါသူဆောင်ရတာဖြစ်ပါတယ်အဲ့တော့ជីကြီးကအင်မတန်ငယ်ပါသေးတယ်ငယ်သေးပေမဲ့သူဟာတကယ်အသက်အရွယ်ကြီးရင်နဲ့နေရာမှာတရုတ်ဆောင်သွားတာလည်းအင်မတန်ကောင်းပါတယ်နောက်တစ်ခုကတခါယောက်ျားတစ်ယောက်ပေါ်မှာဖောက်ပြန်ပြီးတော့ကိုယ့်ရဲ့သားကိုယ့်ရဲ့သမီးသားလို့မခေါ်နိုင်တဲ့ဘဝသမီးလို့မခေါ်နိုင်တဲ့ဘဝတအိမ်နဲ့နေပြီးတော့သားနဲ့သမီးကိုတော့တွေ့ပြီးတော့ကိုယ့်သားသမီးကိုယ့်သားရဲ့သမီးရဲ့မခေါ်နိုင်တဲ့ဘဝမျိုးကိုတရုတ်ဆောင်သွားတာတွေကလည်းကျွန်တော်တို့အင်မတန်ဆွဲမဆရာကောင်းပါတယ်ဘာဖြစ်လို့လိုက်လာကြတာလဲကွယ်သမီးတို့မမေကိုကလပ်ကိုမမေလိုက်ပို့တာသူရဲ့
ဟောတာသမီးတို့မိမိကူပဲခရောကြာยงบาลีเสียงหูบ่มองเยตางารอเมียเยเลตยารอนายเปခန်းတက်ကောင်းတာပဲအဲ့ဒီတခါတော့ကျွန်တော်စွဲနေတဲ့ခန်းလေးပါအဖေနဲ့စကားပြောတော့အဖေကပြောတယ်အဖေကသူကမေးတယ်ကြည်ကြီးကခင်စိန်ကြီးကမရှိတာတည်းမသိတာခက်ဆိုတာဘာလဲဟင်တဲ့အဲ့ဒီမိတော့သူ့ဖေကပြန်ပြေပါတယ်သို့တော့တကယ်မသိတာတည်းမရှိတာတည်းမသိတာခက်နာကဘာလို့လဲဆိုတော့ခင်စိန်ကြီးကိုယ်တိုင်ဖြစ်နာပေါ့လေအဲ့ဒီကားထဲမှာသူ့ကိုသူမရှိတာတည်းမသိတာခက်တဲ့မသိတတ်တဲ့မိမတယောက်ပါလားဆိုတာဟိုမသိဘဲနဲ့သူမေးတဲ့ဟာလေးကိုကျွန်တော်တို့အဲ့တုန်းကသဘောကျခဲ့ဘူးပါတယ်ဒါရတနာပုံနဲ့ပတ်သက်ပြီးတော့ကျွန်တော်တတိယခဲ့တဲ့အကြောင်းအရာတွေဖြစ်ပါတယ်နောက်တစ်ခုကစကားပြောတော့အသေးနှလုံးမှာဒီကဟာနိုင်ငံခြားရုပ်ရှင်ကမရမ် X ကိုမှုတယ်လို့ဆိုပေမဲ့ဆရာကြီးဥဒုခရဲ့မြန်မာမှုပြုနိုင်တဲ့အခြေအနေကြောင့်လဲဒီကဟာမြန်မာဆန်ဆန်နဲ့အောင်မြင်ခဲ့တဲ့ကားတစ်ခုဖြစ်ပါတယ်ဒီစကားပြောတော့အသေးနှလုံးဆိုရင်လဲလူတိုင်းလူတိုင်းဟာဒီမိဘကိုတိတက်ရမယ်မိဘကျေးဇူးကိုနားလည်ရမယ်ဆိုတဲ့ပညာဘေးသင်ခန်းစာကိုတကယ်အမှုပညာပြောင်မြောက်စွာနဲ့ပြနိုင်နေကဖြစ်တာကိုကျွန်တော်တွေ့ပါတယ်အဲ့ဒီကားထဲမှာကြည်ကြီးတည်းဟာအဓိကတရုပ်ဆောင်သွားနိုင်ခဲ့ပါတယ်နောက်ကျွန်တော်အကြိုက်ဆုံးလို့ပြောနိုင်တဲ့ကားပါအဲ့ဒီကားကတော့ပန်းပန်လျက်ပါပါကျွန်တော်ကြိုက်ပါတယ်ဆိုတဲ့ကားတွေဟာတကားမှကြည်ကြီးတည်းအကယ်ဒမီမရခဲ့ပါဘူးဒီနှစ်ဒီပုဂ္ဂိုလ်ရတယ်ရှင်းနေကြဒီပုဂ္ဂိုလ်မပေးနဲ့ဆိုတဲ့မူမျိုးနဲ့ကြည်တည်းဟာလွဲခဲ့တာလည်းရှိပါတယ်တချို့ဟာတွေမှာဆိုရင်လဲအာသူ့ပြည်ကများနေပြီဆိုတော့အနေထားနဲ့မပေးရခြင်းမျိုးလဲရှိတယ်လို့ကျွန်တော်မြင်ပါတယ်။နောက်တစ်ခုတခါကြည်ကြီးကအာလုံအကယ်ဒမီ၄ခုရသွားပါတယ်။အဲ့ဒီအကယ်ဒမီ၄ခုဟာဒီနေ့အကယ်ဒမီ၁၀ခုနဲ့ကျွန်တော်တို့နှိုင်းယှဉ်လို့ရမယ်လို့ကျွန်တော်ထင်ပါတယ်။ဘာကြောင့်လဲဆိုတော့ခိုးတုန်းကရုပ်ရှင်ကားတွေကလည်းအမှန်တမ်းများပါတယ်။များပြားတဲ့ရုပ်ရှင်ကားတွေတည်းကနေပြီးတော့ကျွန်တော်တို့ကအကယ်ဒမီကားတွေကိုရွေးပါတယ်။ရွေးပြီးတော့အကယ်ဒမီပေးတဲ့အခါမှာလဲဒီခေတ်မှာဆိုရင်ကျွန်တော်ဆက်တဆုပေးပါတယ်။ဟုတ်ခင်တုန်းကတော့ဒီနှစ်မှာတခါလေတစုမှမပေးဘူးညာအဲ့လောက်ဒီပဲတခါလေတစုနှစ်စုအဲသုံးစုလေးစုအဲဒီလောက်အများဆုံးလေးစုလောက်ပဲကျွန်တော်ထင်ပါတယ်တခါလေမှနှစ်နှစ်ပေါင်းပေးတဲ့အခါမျိုးမှာအဲ၄၅၆စု9စုအဲ့ဒီလိုမျိုးလေးရှိပါတယ်အဲ့တော့ဆိုလိုတာကကားတွေကများပြီးတော့ပေးတဲ့အကယ်ဒမီစုကနည်းပါတယ်ဒီခေတ်မှာကျတော့ကားတွေကနည်းပြီးတော့ပေးတဲ့အကယ်ဒမီစုကများပါတယ်များတဲ့အတွက်ရနိုင်ကြီးကအများကြီးရှိပါတယ်ဒါကြောင့်လဲဒီစုတွေကများနေတော့ကြည်ကြီးသေးတို့ခစ်တုံကတော့အင်မတန်ခက်ပါတယ်အကယ်ဒမီရဖို့ဆိုတာအဲ့ဒါကြောင့်လဲကြည်ကြီးသေးဟာလေးစုဆိုပေမဲ့အခုအချိန်နဲ့နိုင်စာပြီးပြောမယ်ဆိုတော့ဒါ၁၂စုလောက်တော့ရနိုင်နေရဲ့လို့ကျွန်တော်ကတော့ယူဆတာပါပဲအဲ့ဒီထဲမှာအကြိုက်ဆုံးကားကိုပြောမယ်ဆိုတော့ပန်းပန်လျက်ပါဆိုတဲ့ကားကျွန်တော်အကြိုက်ဆုံးပါပဲကြည်သေးနဲ့လဲအသက်အရွယ်ဒီနည်းနည်းကြီးနေတာကလွဲပြီးတော့အဲ့ဒီဇာကားအင်မတန်ကိုစရိုက်ကြိုက်တယ်လို့ကျွန်တော်ထင်ပါတယ်သူ့ရဲ့ကျွမ်းကျင်တဲ့အကပညာကိုလည်းအဲ့ဒီမှာပြနိုင်တယ်လို့နောက်အညီမင်းသမီးရဲ့ဘဝကိုလည်းသူဟာတကယ်ထဲထဲဝင်ဝင်ဝင်ပြီးတော့တရုတ်ဆောင်နိုင်ခဲ့တာကိုကျွန်တော်တို့တွေ့ရပါတယ်ဒီပန်းပန်လျက်ပါဝတ္ထုကိုရေးခဲ့တဲ့ဆရာမကြီးဒေါက်ခင်နေယူကိုကျွန်တော်ကပထမဆုံးစားပြီးတော့ချီးကျူးရမယ်လို့ထင်ပါတယ်ဆရာမကြီးဟာဒီဝတ္ထုကိုရေးတဲ့အခါမှာဘာလေးကိုအခြေခံလိုက်လဲဆိုတော့ဆရာဇော်ကြီးရဲ့ဗီရန်လန်းကပြားလေးကိုသူကအချိခံပါတယ်အညီမင်းသမီးလေးမတ်ပေတာအကြောင်းကိုသူရေးသွားတာဇွဲမလျှော့ဘဲနဲ့အာမန်တင်းပြီးတော့လောကရန်လှိုင်းတွေကိုကြံ့ကြံ့ခံနိုင်ပြီးတော့နောက်ဆုံးပန်းပန်မပြတ်တဲ့မတ်ပေတာအကြောင်းကိုဆံမကြီးဒေါက်ခင်နေဖွဲ့သွားတာဆရာဇော်ကြီးရဲ့အငွေ့အသက်မကင်းဘူးလို့ကျွန်တော်ထင်ပါတယ်အမှုပညာဆိုတာကတော့မွေးကလေးကပါတာမှမဟုတ်တာခင်ဗျာဆရာဇော်ကြီးရဲ့ဗီရန်လန်းကပြားဒီကပြားလေးကလည်းဒီတိုင်းနေမယ်ဆိုရင်တော့လေဒီတိုင်းပဲရှိမှာခင်ဗျာဆံမကြီးဒေါက်ခင်နေရနေပြီးတော့ဒါလေးကိုဝတ်ထုဖြစ်အောင်လှုပ်လိုက်တဲ့အတွက်လဲဆရာကြီးရဲ့ဗီရန်လန်းကပြားလေးကပိုပြီးတောက်ပြောင်သွားတယ်ထင်ပါတယ်အဲ့ဒီကနေပြီးတော့တခါဒီဗီရန်လန်းဆိုတဲ့ကပြားလေးကိုဂီတတန်သွင်းပေးတဲ့လူကတော့စန်ညာဦးချစ်ဆွေဖြစ်ပါတယ်ဒီစန်ညာချစ်ဆွေကဗီရန်လန်းကပြားလေးကိုအတန်သွင်းလိုက်တဲ့အတွက်လဲကပြားလေးကပိုပြီးတော့အသက်ဝင်လာပါတယ်အဲ့ဒီသချင်းကိုပဲကြည်ကြီးသေးကဆူလိုက်ပြန်ပါတယ်ဆူလိုက်တဲ့အခါကျတော့လေကျွန်တော်တို့ဟာအမှန်တန်ပြောင်မြောက်တဲ့အမှုပညာတရက်ကိုခံစားလိုက်ရပါတယ်အ
အမေတန်လည်းကျေးဇူးတင်စရာကောင်းပါတယ်ကျွန်တော်တို့ကိုယ့်ဘက်ကိုယ်ရဲ့ပြောရရင်တော့ဒါရိုက်တာကြီးလည်းတော်တာပါပဲခင်ဗျာရုပ်ရှင်ဒါရိုက်တာကြီးလည်းအများကြီးတော်တယ်လို့ဆိုရပါလိမ့်မယ်ကျွန်တော်တို့တော်သည်မတော်သည်ကတော့မသိဘူးဆရာဒါရိုက်တာဦးချစ်ခင်ကတော့တကယ်တော်တဲ့ပုဂ္ဂိုလ်ပါပဲဝတ္ထုတွေကိုရုပ်ရှင်အဖြစ်ပြောင်းလဲဖန်တီးရမှာဦးချစ်ခင်လောက်များများဆဆကောင်းအောင်ဖန်တီးနိုင်တဲ့ရုပ်ရှင်ဒါရိုက်တာကျွန်တော်မရှိသေးဘူးလို့ကျွန်တော်ထင်ပါတယ်ဒါကြောင့်လဲဒီမှာပန်းပန်လျက်ပါတယ်ကဗေဒာလန်းသချင်းအဲ့ဒီသချင်းဟာဖြစ်ရင်တော့အထူထောင်းခံရတဲ့မိမသားတယောက်ရဲ့ဘဝမှာမတုံမလုံနဲ့နေနိုင်တဲ့တတိမျိုးကိုပေးနိုင်ခဲ့တာပန်းပန်လျက်ပါရုပ်ရှင်ကားလို့ကျွန်တော်ထင်ပါတယ်ဒါအတွက်လဲကျွန်တော်ဟာဆရာဇော်ကြီးကိုရောဆရာမကြီးဒေါက်ခင်နင်းယူကိုရောအကိုကြီးကိုချစ်ဆွေကိုရောဒေါ်ကြီးကြီးထေးကိုရောကျွန်တော်တို့ဒါရိုက်တာဆရာဦးချစ်ခင်ကိုရောကျွန်တော်တို့ဟာကျေးဇူးတင်ရမှာဖြစ်ပါတယ်ပန်းပန်လျက်ပါတချင်းလေးလာနေတော့မှာပဲကြီးကြီးထေးရဲ့တချင်းတော့ကရိုက်ခဲ့တဲ့ရုပ်ရှင်ကားရဲ့ကျောင်းသားစာရွက်ဒီဇံဝင်ကနေအဲ့ဒါလေးတွေကိုကျွန်တော်ပြသပေးသွားမှာဖြစ်ပါတယ်အဲ့ဒါလေးကိုတော့ကျွန်တော်ပြည်သက်ကနားထောင်ပြပါလို့မြစ်တရက်ခံပါတယ်မြို့ပြများတတော်ရင်ချင်းလိုင်းတရားပြတာတဲ့လိုင်းတဲ့ရာဆိုကြတဲ့တချင်းတွေကဒီယရနာဘုံဇက်ကားတွေက၄နာရီတချင်းဖြစ်ပါတယ်မျောပေါ့၄နာရီထိုးပြီးထိုးပြီးဆိုတဲ့ဒီတချင်းဖြစ်ပါတယ်နောက်တစ်ခုကတော့တက်ဆိုင်သူတို့ဆိုတဲ့တချင်းနောက်တစ်ခါချစ်စိတ်ကြီးချစ်စိတ်ကြီးကတော့မူရင်းပထမကတော့အမကြီးတော်မြင့်မြင့်ခင်ကစူသွားခဲ့တဲ့တချင်းဖြစ်တယ်လို့ကြားဥပါတယ်နောက်ကြည်တဲ့နေနဲ့ပြူလေးတို့ကောက်ဆိုင်ရာတို့နောက်ဒီချစ်ရွေပါတော်မို့လို့အဲ့ဒီတချင်းတွေကိုလည်းသူဟာသူကလေးတွေ့ပါတယ်အဲ့ဒီထဲကတော့ဇက်ဝင်အနေနဲ့အမနာကြက်ခဲ့တဲ့တချင်းကတော့ချစ်ရွေပါတော့မို့ပါဘေဘီနွေကလည်းအမနာကောင်းပါတယ်အဲ့တော့ရုပ်ရှင်ကာရကမှာကျွန်တော်တို့ပြန်စဉ်းစားကြည့်လိုက်ရင်ဒီတယောက်တည်းကောင်းနေလို့မရကြည်သေးဘလောင်းပဲကောင်းကောင်းတပိုင်းကနေပြီးတော့ကိုနေဝင်းကြီးကလည်းကောင်းမှနောက်ကိုနေဝင်းနဲ့သူနဲ့အပြိုင်ပေါ့လေဒါကိုနေဝင်းရဲ့နောက်ထပ်နောက်ကမိမယူထားတဲ့မိမဘေဘီနွေကလည်းအဲ့ဒီလိုအမှုရာမကောင်းလို့တော့ဒီပန်းပန်လည်းပါကြည့်လို့ကောင်းမှာမဟုတ်ပါဘူးเวสเตอร์เยยอบาล่ะเยยอบาล่ะสิงห์เนี่ยสุดมี
စ်ပေါ့ဗျာကျွန်တော်တို့အတွက်တော့ဘလူးမှမလာကြပါဘူးအော်လာမှာပေါ့လာမှာပေါ့ဗျာဒီပဲကွာမပီလာလေးမပိရာလီဝင်တော့ကတော့ဒေါခင်မမရဲ့မိတ္တကိုတုံးပြန်သောအနေအဖြစ်သူချီးမြှင့်သောစိတ်နဲ့စုပ်ကိုကဲဝစ်ပြန်လိုက်ပါဦးရောပါဝစ်ပြန်လိုက်ပါဒီမှာမိတ္တကိုတုံးပြန်တဲ့သဘောပေါ့ဟာပေါ့ခင်ဗျာမပိတာနေပိုင်ဝင်တော်မင်းဦးစောထွန်းနဲ့ဝင်တော့ကတော့ဒေါခင်မမတို့ဟုတ်ပါတက်တော်ရာကျော်ရှေပြီးပေါင်းသင်းကြပါစေကြောင်းသူတို့ကမေတ္တာထားတော့ကိုယ်ကလည်းမေတ္တာထားတဲ့အနေနဲ့ဟုတ်လားတုံ့ပြန်တဲ့သဘောပေါ့မင်္ဂလာတခြင်းလေးနဲ့ပြီးဆိုပြီးကြော်ပြလိုက်ပါဦးလို့ငါကမပိတာရဲ့ဟာကောင်းလိုက်လေဗျာကဲပြီးတာလေးကျူးစားလိုက်အောင်ဆိုသွားတယ်မမကြီးတခြင်းအောင်နေစင်းနေညာညာအဲ့ဒီညာကပွဲသိမ့်မှဆိုတဲ့တရားရောခါတချင်းကိုရောကုစောထုံးကြားမိဦးလားဒါကတော့ကြားလို့နေတာမကပါဘူးမင်းကနားတော့တနာမိပါမဘေဒာရဲ့စိတ်ထဲမှာလေမဘေဒာကိုချစ်တယ်ဆိုတဲ့လူကြီးရဲ့စကားကိုကြားတာအဲ့ဒီဘေဒာရဲ့ဌာနကြီးလေးကိုကြားရတယ်မယုံတဝက်ယုံတဝက်ပေါ့ကွာငါကတော့ဒီခစ်တရားတည်တဲ့ဖြစ်ပါတဏ္ဍာရီမဟုတ်ပါဘူးအဲ့တော့မောင်ကိုတခါတည်းသာဖြစ်ပြီးဘူးဗီလာကအဖြစ်ကြောင့်ပြောသွားအေးလီယာဒီကဲတော့မဗီလာကအဖြစ်ကြောင့်ကိုကျွန်တော်လုံးမသိသေးပါဘူးဟင်ဦးတင်ကျန်ကဘယ်လောက်များသိလို့ပါလဲအော်ကျွန်တော်ကြွားပြောတာမဟုတ်ပါဘူးကျွန်တော်ကအဖြစ်ကြောင့်ကိုကျွန်တော်တကယ်သိတာပါအဖြစ်အဖြစ်ကြောင့်ပြောတာတကယ်ပါအဖြစ်ကြောင့်ပြောတာတကယ်ပါအဖြစ်ဟာဒီမချိုးတာသုံးရစီအေးလီယာပဲကျစ်သွားနောင်လည်းပဲဖြစ်လိုက်တာဦးစင်းအခြေအကြောင်းကိုသေချာရေးလေလေတိမှရေးလေဟိုဒီလိုကောင်းတဲ့တရုတ်ဆောင်နေအပြိုင်အိုင်းတယောက်နဲ့တယောက်တခါတည်းဟိုနှာတဖြားဖြစ်အောင်ရွေးချယ်တတ်တဲ့ဒါရိုက်တာရဲ့ပညာလည်းဒီနေရာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဂျီထီဟာမင်းသမီးအနေနဲ့ပေါ့လေခေါင်းဆောင်မင်းသမီးတရုတ်ဆောင်အနေနဲ့သူဟာတတ်တီသွေးနဲ့တီးလူလင်းဆိုတဲ့ရုပ်ရှင်ကားမှာနောက်ဆုံးတရုတ်ဆောင်ခဲ့ပါတယ်နောက်ပိုင်းကျတော့သူဟာအတော်ကန်းအမကန်းစသည်အပြင်ပေါ့အဲ့ဒီလိုပဲသူဟာ site နေရာနေပြီးတော့ဇက်ပူဇက်ရံနေရာနေပြီးတော့တရုတ်ဆောင်ငယ်ချင်းဖြစ်ပါတယ်ဒါပေမဲ့ထူးခြားတဲ့ကာလကကျွန်တော်ပြန်တွေ့ပါတယ်အဲ့ဒါကတော့ဒါရိုက်တာဥအောင်မြင့်မြတ်ရိုက်တဲ့ဒီမူယာမာယာပူလွန်းနေဆိုတဲ့ရုပ်ရှင်ကားဖြစ်ပါတယ်ကိုညုံဝင်းနဲ့ရိုက်ပါတယ်အဲ့ဒီကားထဲမှာဆိုရင်ကြည်ထီးကဒီလိုအမကြီးလိုနေရာမျိုးကနေပြီးတော့ငယ်မူပြန်ပြီးတော့တရုတ်ဆောင်တာတခုလဲကျွန်တော်တို့တွေ့ခဲ့ဘူးပါတယ်ဒါသူအသက်ကြီးမှမင်းသမီးနေရာမှာပြန်ပြီးတော့တရုတ်ဆောင်နဲ့ထူးခြားတဲ့ကာရကာဖြစ်ပါတယ်ကြည်လေးဟာရုပ်ရှင်ရိုက်နေတုန်းမှာပဲမင်းသားကြီးအလင်္ကာကျော်စွာရွှေမန်းတင်မောင်နဲ့မနော်ဟရီကာကိုရိုက်ပါတယ်အဲကက်နက်စိန်တို့နဲ့သူယောနန်ဒီကာကိုရိုက်ပါတယ်နောက်တစ်ခါဝနာကျော်နဲ့စေအောင်မင်းနဲ့မင်းကူတတို့ဝိဇယတို့ဆိုတဲ့ရုပ်ရှင်ကားတွေကိုလည်းသူဟာရက်ကူးပေးခဲ့ရတာကိုကျွန်တော်တို့တွေ့ရပါတယ်ပြန်စဉ်းစားကြည့်ရတော့ဩအထုံပါရမီကလည်းရုပ်ရှင်နဲ့ရောက်တာတောင်မှဇက်ဘဝကိုသူကရောက်သေးတာပါလားဆိုတာတို့ကကျွန်တော်တို့အဲ့ဒီနေရာမှာပြန်တွေးရမိပါတယ်နောက်တစ်ခါသူကိုယ်တိုင်းကိုကလည်းနောက်ပိုင်းမှာအထူးသဖြင့်1980ဝန်းကျင်လောက်မှာဇက်လိုက်ကပါတယ်မြင်းဝါကျုံမော်ဘက်ဒီလည်းရောက်ပါတယ်မြေလက်ပိုင်းနေလည်းသူရောက်ပါတယ်အဲရောက်တော့ကတဲ့အခါမှာလူရှင်တော်ကြီး၄ဦးနဲ့နောက်တစ်ခါကျွန်တော်တို့အကိုလေးဒီဘိုးလေးတက်အောင်တို့ကျွန်တော်ဟိုဦးလေးကိုဥကကိုရဂူနီလောနမန်ကူကိုရနဲ့တွဲဖက်ပြီးတော့ဇက်တီလှဲ့ကတယ်လို့ကျွန်တော်တို့အဲ့ဒီမှာလည်းတွေ့ရပါတယ်ဆိုတော့ဒီဇက်ဟာသူ့နောက်မှာအရေးမိုးသလိုလိုက်နေပါလားလို့လည်းကျွန်တော်တို့တွေးမိရပါတယ်မြည်သို့ဝင်ဖြစ်စီပေါ့လေဒီကြည်ထီအဖြစ်ရုပ်ရှင်လောကမှာဖြစ်တစ်ခစ်ကိုတယောက်ဒါထူးခြားခဲ့တဲ့မင်းသမီးလို့ကျွန်တော်တို့ဆိုလို့ရပါတယ်သူဟာသူနဲ့ခစ်ပြိုင်မင်းသားရှိရှိသမျှမင်းသားနေနဲ့မတွဲဘူးတဲ့မင်းသားမရှိတဲ့လောက်ပါပဲတခါတလေဆိုရင် तू ဟာတချို့သောအသစ်အစ်တော်မင်းသားများကို तू ဒီတင်းပေးခဲ့ရတဲ့ဟာမျိုးလည်းကျွန်တော်တို့တွေ့ရပါတယ်အဲဆိုတော့ကျွန်တော်တို့ဘကိုးကမင်းသားတန်းအောင်တို့
နော်အခုကျွန်တော်တို့လူကြီးကမှသိအောင်နေတဲ့ကိုစောနိုင်တို့အဲအဲ့ဒါမျိုးတွေနော်ဟိုတင်ထွန်းတို့ဟိုမင်္ဂလာညွန့်အောင်မင်္ဂလာကအဲအဲ့ဒါမျိုးတွေကိုသူဟိုဒီထဲမှာကျွန်တော်မိနေတဲ့ကားတွေလည်းရှိပါတယ်အဲအဲ့ဒီဟာတွေကိုလည်းသူဟာမင်းသားအစ်စ်တွေကိုလည်းတင်ခဲ့ရပါတယ်ဒီလိုပဲမင်းသမီးအစ်စ်ကလေးတွေကိုလည်းသူဟာဖိမကူညီပြီးတော့လာခဲ့ရတယ်လို့ပဲသူနဲ့ခစ်ပြိုင်မင်းသမီးတွေနဲ့လည်းတွဲပြီးရက်ခဲ့ရတာကျွန်တော်တွေ့ပါတယ်တချို့ဆိုရင်မင်းသမီးတွေကဟိုခစ်ပြိုင်မင်းသမီးနဲ့တွဲရမှာကြောက်ပြီးမယ်သူဟာသူရဲ့ညီမတွေလို့ပဲသူဟာရက်ကူးခဲ့ရတာကိုတွေ့ပါတယ်ဆိုတော့ပြဿနာတုံးကဆိုရင်သူဟာမြင့်မြင့်ထီရဲ့အောက်မှာရှိပါတယ်မြင့်မြင့်ထီကပထမမင်းသမီးပါသူကဒုတိယမင်းသမီးပါဒါပေမဲ့ရုပ်ရှင်နဲ့ရောက်တဲ့ခါကျသူဟာပထမမင်းသမီးဖြစ်လာတယ်မြင့်မြင့်ထီကတော့ဒီနေနေလေးစကန်လောက်ဖြစ်သွားတဲ့အချိန်နဲ့သူဟာအဲမိမင်းသေးနဲ့တွေ့ရလဲတွေ့ဦးတယ်ကျွန်တော်မေးသိနဲ့တွေ့တာလဲတွေ့ဦးတယ်အစုံပါပဲနောက်ပိုင်းဆိုရင်လဲနောက်ထပ်မင်းသမီးငယ်လေးနဲ့သူကတွဲပြီးတော့သူဟာရက်ကူးကြတာမျိုးတွေကိုလဲကျွန်တော်တို့တွေ့ရပါတယ်ဒီလိုနဲ့မင်းသားတွေရောမင်းသမီးတွေရောဒါရိုက်တာပေါင်းများစွာရောသူဟာဟာတာကားတွေအလွန်ကားတွေရာဇဝင်ကားတွေတမိုင်းကားတွေတခက်ကိုအစုံရိုက်ပါတယ်အစုံရိုက်ပြီးတော့ရုပ်ရှင်လောကကြီးကိုဖြတ်တန်းလာခဲ့တာလွန်ခဲ့တဲ့ကျွန်တော်တို့10နှစ်လောက်ကြည်ဒီဟာဘယ်သူမှလွန်ဆန်လို့မရတဲ့လမ်းကြောင်းအတိုင်းပဲကွယ်လွန်ခဲ့ရပါတယ်2009ခုနှစ်မတ်လ4ရက်နေ့ဖြစ်ပါတယ်2009ခုနှစ်မတ်လ4ရက်နေ့မှာကွယ်လွန်ခဲ့ပါတယ်ဒီမှာကြည်ဒီနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားသို့မဟုတ်ကျွန်တော်ရုပ်ရှင်လောကနဲ့ပတ်သက်ပြီးတော့ထူးခြားမှုသို့မဟုတ်ကျွန်တော်တို့ရဲ့ဒီတရုပ်ဆောင်ပိုင်းဒါရိုက်တာပိုင်းစသည်အဖြစ်ပေါ့လေအဲ့လိုဟိုင်းနဲ့ပတ်သက်ပြီးတော့ထူးခြားမှုတစ်ခုကိုကျွန်တော်သွားတွေ့ပါတယ်။ဘာတွေ့လဲဆိုတော့နိုင်ငံညာရုပ်ရှင်တွေမှာဆိုရင်နိုင်ငံညာရုပ်ရှင်မင်းသားမင်းသမီးတွေအကြောင်းအဲဒါမို့ဒါရိုက်တာတွေအကြောင်းရုပ်ဆော့အစုံလူရှင်တော်တွေအကြောင်းအဲ့ဒီလိုဟာတွေမှာသူက biography ဆိုပြီးတော့သူတို့ရဲ့အထုပ်ပတ်တွေကိုရေးတာမျိုးတွေကျွန်တော်တို့တွေ့ပါတယ်။ဒီမှာတော့တော်တော်နည်းပါတယ်ကျွန်တော်တို့နိုင်ငံမှာ။နင်းနေအတူအစာလေးတွေတော့ပဲရေးပြီးတော့ဒီအုပ်လိုက်စာအုပ်အနေနဲ့ထွက်တယ်ဆိုတာအင်မတန်ရှားပါတယ်။အဲ့ဒီထဲမှာတော့ကြည်ထီကตัวสาอุอภิสาตะอุปีติจังพ่วยနိုင်နေအဆင့်အထိရောက်ခဲ့တာကိုကျွန်တော်တွေ့ပါတယ်မာလာယီဆိုတဲ့စာအုပ်ဟာဂျာနယ်ကျော်မမလေးရေးပါတယ်အဲ့ဒါဟာជីជីထွေးရဲ့အော်တိုဘိုင်ယိုဂရာဖီဖြစ်ပါတယ်ဒါလေးကိုကျွန်တော်ကဒီနေရာမှာထူးထူးခြားခြားလေးလေးအသိမှတ်ပြုချင်ပါတယ်ဘာလို့ဆိုဆိုင်းဆရာမကြီးများဟာကျွန်တော်ရုပ်ရှင်မင်းသားမင်းသမီးများရုပ်ရှင်ဒါရိုက်တာများရုပ်ရှင်လူရှင်တော်များလူကြများအပေါ်မှာဒီအာယုံစိုက်ပြီးတော့ဒီလိုမှတ်တမ်းတင်ပေးခဲ့တဲ့အတွက်လည်းကျွန်တော်တို့ဟာဒီကျုပ်ရှင်တမ်းပိုင်းကိုပြောတဲ့အခါမှာကျွန်တော်တို့ဟာအထောက်အထားများစွာရပါတယ်ဒါအတွက်လည်းကျွန်တော်ဟာဇာယေးဆရာမရုပ်ရှင်အကြောင်းကိုရေးကြတဲ့ဇာယေးဆရာမအမြောက်အမှန်တန်ကျေးဇူးတင်ပါတယ်ဒေါ်ကြည်ရှိနေပတ်သက်ပြီးတော့ရေးသားသွားတဲ့ဂျာနေကျော်မမလေးဇာယေးဆရာမကြီးဂျာနေကျော်မမလေးကိုလည်းကျွန်တော်အထူးကျေးဇူးတင်ပါတယ်သူကျေးဇူးကြောင့်လည်းကျွန်တော်ဟာဒီလောက်ထိကျွန်တော်ជីជីအကြောင်းကိုတော်တော်လေးပြည့်ပြည့်စုံစုံတင်ပြနိုင်ခြင်းဖြစ်ပါတယ်။တခြားရည်သားသွားကြတဲ့ဇာယေးဆရာမကြီးများကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်။ဒီလိုနောက်ပိုင်းမှာလည်းရည်ကြဖို့တမိုင်းတွေကိုအထောက်အထားပြုကြဖို့ကျွန်တော်ကဒီနေ့မှာမြင့်တက်ရက်ခံလိုပါတယ်။အခုကျွန်တော်ပြောခဲ့တဲ့အပိုင်းမှာဆိုရင်ကျွန်တော်ဘယ်လို့မှကြော်လွှားပြီးတော့တမန်ကရှန်ကပြောလို့မကောင်းနဲ့ပြောလို့မရတဲ့ဒီရုပ်ရှင်အနုပညာဒေကြီးအကြောင်းကိုကျွန်တော်ဟာဒီဒီပတ်မှာကျွန်တော်ပြောခဲ့ခြင်းဖြစ်ပါတယ်။နောက်အစီအစဉ်ဒီမှာဆိုရင်လည်းကျွန်တော်မပြည့်စုံသေးတဲ့ဒီသဘင်လောကကနေပြီးတော့ရုပ်ရှင်လောကကိုပြောင်းလဲလာတဲ့ဒီအနုပညာဒေကြီးများအကြောင်းကိုဆက်လက်ပြောကြမှာဖြစ်ပါတယ်။ဒီအစီအစဉ်မှာတော့ကျွန်တော်ဟာဒေါ်ကြည်ကြည်ထေးရဲ့အနုပညာအကြောင်းဘဝအကြောင်းသူ့ရဲ့ဇာတ်သဘင်လောကကနေပြီးတော့ရုပ်ရှင်လောကကိုကူးပြောင်းပြီးဘယ်လိုအောင်မြင်ခဲ့တယ်ဆိုတဲ့အကြောင်းတွေပြောကြတာကိုဒီနေရာမှာညီကုန်းချုပ်ပြစီအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ